တော်တော်ထောက်ခံပွဲကိုရာဂုံမြင့်ကျေးဇူးဖရာကြီးအမိမှာပြုလုပ်နေတာဖြစ်ပါတယ啊တပ်မတော်ထောက်ခံပွဲကိုရန်ကုန်မြို့ကျေးဇူးဘုရားအင်းဒီမှာပြုလုပ်နေတာဖြစ်ပါတယ်ဒါဒီနေ့ဆန္ဒထုတ်ဖို့ပြောမြန်မာပြည်တွင်းရေးကိုဝင်ရောက်ဆောက်ဖက်နေသောအမေရိကန်ပြည်ပနိုင်ငံများနဲ့ UEC ကစန့်ကျင်ဆုတ်ရှောက်ဝဲလို့ကောင်းစင်တက်ထားပါတယ်ဗျာ။ဒါဒီနေ့ကတော့စိုင်းမို့တက်ထားတာကမြန်မာပြည်တွင်းရေးကိုဝင်ရောက်ဆောက်ဖက်နေသောအမေရိကန်ပြည်ပနိုင်ငံများနဲ့ UEC ကစန့်ကျင်ဆုတ်ရှောက်ဝဲလို့ကောင်းစင်တက်ထားပါတယ်။Nego
မဲခေါ်တဲ့ပြဿနာတွေကိုအတိတ်ကတာဝန်ရှိတဲ့ယူရေးစီနဲ့တော့အများကိုဖြေချင်းပေးဖို့တောင်းဆိုတာပါမဲခေါ်တဲ့ပြဿနာတွေကိုဟုတ်ပြီဒါကြောင့်တော့ညီကောင်တို့အပြေတစ်ခုလိုချင်တယ်ဘသူကိုအများကျွန်းတို့တောင်းတရပါမယ်လားဒါကြောင့်မလို့တမတော်ကိုပြောခွဲသူI'm gonna go to the-
啊，那老娘没厉害的。Thank you.